ဝင်းမောင်ရွှေရင်နဲ့အစင်မပြေလို့မိုးဟိကိုခေါ်ခဲ့ပေမဲ့ဝင်းမောင်ရွှေလောက်မပေါလို့လူပြောများသွားတဲ့နာမည်ကြီးရွှေဆိုင်ပရိသတ်ကြီးရဲ့လက်တလော Facebook ပေါ်မှာဝိုင်းရင်မင်းသမီးကြီးမိုးဟိကိုရဲ့ရွှေဆိုင်ကြော်ညာပုံရိပ်တွေနဲ့ပတ်သက်ပြီးတော့ဝေဖန်တန်တွေဆွညံ့နေတာအားလုံးလည်းမြင်တွေ့ကြမှာပါတကယ်တော့ဒီနာမည်ကြီးရွှေဆိုင်ဟာအစောပိုင်းကာလတွေတုန်းကပရိသတ်ချစ်တော်ဝင်းမောင်ရွှေရင်နဲ့လက်တွဲပြီးတော့ပင်နိုင်ကြော်ညာရိုက်ကူးခဲ့တာဖြစ်ပါတယ်အဲ့ဒီချိန်တုန်းကရွှေဆိုင်ရဲ့ပုံရိပ်ဟာကိကိရဲ့ချက်တည်ရရှိမှုနဲ့ပေါင်းဆက်လိုက်တဲ့အခါမှာအရန်ကိုအောင်မြင်ခဲ့ပါတယ်ရွှေဆိုင်ကြော်ညာဆိုရင်ကိကိမှာကိဆိုပြီးတော့ပရိသတ်တွေကမှတ်မှတ်ရရှိခဲ့ကြပါတယ်။ဒါဆိုရင်မေးစရာရှိတာကဘာဖြစ်လို့အကျိုးပေးတဲ့ကိခေါ်ဝင်းမောင်ရွှေကိုဖြုတ်ပြီးတော့မိုးဟိကိုနဲ့အစားထိုးခဲ့တယ်လေဆိုတာပါ။အတွင်းသတင်းတွေနဲ့လေးလာသုံးသက်ချက်တွေအရဒီပြောင်းလဲမှုကစီးပွားရေးအရစိတ်ကောင်းမှုတစ်ခုကနေစတင်တယ်လို့ဆိုရမှာပါ။ဖြစ်စဉ်ကတော့ဝင်းမောင်ရွှေရအဆိုပါရွှေဆိုင်နဲ့လက်တွဲနေချိန်အခြားပြိုင်ဘက်ရွှေဆိုင်ကြီးတစ်ဆိုင်ရဲ့ဆိုင်ဖွင့်ပွဲကိုတက်ရောက်ပြီးတော့ကြော်ညာရိုက်ကူးပေးခဲ့ရကြောင်းလို့ဆိုပါတယ်။စီးပွားရေးလောကမှာတော့ကိုယ့်ရဲ့ brand face ကပြိုင်ဘက်စီရောက်သွားတာမျိုးကိုဘယ်သူမှလက်မခံချင်ကြပါဘူး။ဒီအချက်ကပဲမူလရွှေဆိုင်နဲ့ဝင်းမောင်ရွှေတို့ကြားကဆက်ဆံရေးကိုအေးဆက်သွားစေခဲ့ပြီးတော့လမ်းခွဲတဲ့အထိဖြစ်စေခဲ့ပါတယ်။ဒီလိုနဲ့ပဲကိနဲ့လမ်းခွဲပြီးတဲ့နောက်မှာရွှေဆိုင်ပါရှင်တွေဟာကိမရှိလေဖြစ်တဲ့တခြား A-list မင်းသမီးနဲ့ရိုက်မယ်ဆိုတဲ့စိတ်ဆန္ဒနဲ့အတူမိုးဟိကိုဖိတ်ခေါ်ပြီးတော့အကြီးကြီးပြန်လုပ်ဖို့အတွက်စီစဉ်ခဲ့ကြပါတယ်။မိုးဟိကိုဆိုတာကမြန်မာပြည်ရဲ့ထိပ်တန်းစည်ရင်းဝင်ဖက်ရှင်ပိုင်းမှာဘယ်သူမှလိုက်မမီတဲ့ icon တစ်ယောက်ပါ။ဒါကြောင့်ရွှေဆိုင်ဘက်ကယုံကြည်မှုအပြည့်နဲ့ရွှေပိတ်တာချိန်9ပိတ်တာလောက်ကိုထုတ်ပေးပြီးတော့တရုတ်အိန္ဒိယမြန်မာဖက်ရှင်၃မျိုးနဲ့ခန်းသားကြီးကျယ်စွာရိုက်ကူးခဲ့ပါတယ်။ဒါပေမဲ့ရလက်ကတော့သူတို့မျှော်လင့်ထားသလိုဖြစ်မလာခဲ့ပါဘူး။ရွှေဆိုင်ဘက်ကအစားထိုးခြင်းတသက်မဟုတ်ပဲတာလွန်ခြင်းကိုပြသခြင်းခဲ့ပေမဲ့လက်တွေ့မှာတော့ပရိသတ်ရဲ့တုံ့ပြန်မှုကတစ်မျိုးတစ်ပုံဖြစ်နေပါတယ်။မိုးဟိကိုရဲ့ပုံစံကရွှေတယ်တွေနဲ့တွဲဖက်လိုက်တဲ့အခါမှာ heavy ဖြစ်လွန်ပြီးတော့ make up ပြင်ဆင်မှုရင်လွန်နာရဲ့မျက်နှာထားတင်းလွန်နာရဲ့အကြောင်းရွှေဝစ်ထားတဲ့တထေးမပုံစံထက်ရွှေတွေပြီးပြီးတော့စိတ်ညစ်နေတဲ့ပုံပေါက်သွားတယ်လို့ဝေဖန်ခံလိုက်ရပါတယ်။ဒီနေရာမှာပရိသတ်တွေကဝင်းမွန်ရွှေရဲ့ signature ကိုပြန်လည်ပြီးတော့တန်းတာလာကြပါတယ်။ကိကြော်ညာတော့ကဆိုရင်ရွှေဘလောက်များများသူမရဲ့ချိုးသားတဲ့အပြုံးဝင်းလက်တဲ့အသားရည်နဲ့နူးညံ့တဲ့မျက်နှာသွင်းပြင်းနေကြောင်းကြည့်ရတဲ့သူတွေအတွက်အေးချမ်းပြီးတော့ဝယ်ကျင်စိတ်ကိုဖြစ်ပေါ်စေပါတယ်။ကိဝင်းရင်ရွှေကပိုတောက်ပါတယ်မိုးဟိကိုဝစ်တော့လူကရွှေကြားမှာပျောက်ပြီးတော့အိုက်စရာကြီးဖြစ်နေရဆိုတဲ့မှတ်ချက်တွေကရွှေဆိုင်ပိုင်ရှင်တွေအတွက်တော့အတော်လေးနားခါစရာဖြစ်နေမှာပါရွှေဆိုင်ကြော်ညာဆိုတာက high fashion ကြော်ညာတာနဲ့မတူပါဘူးမိုးဟိကိုကစိန်ကြော်ညာတွေခင်မိတဲ့ fashion ပွဲတွေမှာဆိုရင်ဘယ်သူမှလိုက်မမီအောင်မိုက်ပေမဲ့မြမရိုးရရွှေတယ်တွေနဲ့ကြတော့နန်းဆန်နဲ့ရင်ကျေးတဲ့နူးညံ့တဲ့ပုံစံမျိုးကမှပရိသတ်ရဲ့မျက်စိထဲမှာအဆင်ပြေတာပါဒါကြောင့် fashion ရွေးချယ်မှုနဲ့ casting ရွေးချယ်မှုလွဲမှားသွားတယ်လို့ဆိုရမှာပါအနည်းချုပ်ရရင်တော့ရွှေဆိုင်နေနဲ့ဝင်းမရွှေကိုလက်တုံးပြန်ခြင်းနဲ့စိတ်နဲ့အပြောင်းလေးလုပ်ခဲ့ပေမဲ့လက်ရှိချိန်နေမှာတော့သူတို့ရဲ့ဆုံးဖြတ်ချက်ပေါ်မှာနောင်တရောက်နေလောက်ပြီလို့သုံးသပ်ကြပါတယ်ပြိုင်ဘက်ကိုနိုင်ခြင်းလို့လူချင်းလိုက်ပေမဲ့ပရိသတ်ကတော့မူလလက်ဟောင်းကိုပဲတန်းတာနေကြစေဖြစ်လို့ဒီပွဲမှာရွှေဆိုင်ဘက်ကရှုံးနေသွားတယ်လို့တောင်ပြောနေကြတာပါကဲပရိသတ်ကြီးတို့ရေဒီဖြစ်ရက်ကိုကြည့်ပြီးတော့ဘယ်လိုထင်လဲရွှေဆိုင်ကြော်ညာမှာဝင်းမွန်ရွှေရဲ့နေရာကိုမိုးဟိကိုအစားထိုးနိုင်တယ်လို့ထင်လားဒါမှမဟုတ်ဆိုင်ရှင်တွေအကွက်ရွှေမှားသွားတယ်လို့ထင်လားပရိသတ်တို့ရဲ့အမြင်ကိုမှတ်ချက်ပေးခဲ့ပါအောင်နော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်